တရားရဂိုင်းနှုံနှက်တိုက်စစ်စစ် Brands နှက်တိုက်ကိုနေ့စဉ်တောက်ပါတောက်လိုက်နော် Brand ကျမ်းမာလှပလူပြူထားပါရတရားဆောင်တယောက်ဖြစ်တယ်လို့မော်ဒယ်တယောက်လည်းဖြစ်တဲ့တိုင်ရွန်ကတော့အဆက်အချောက်ကြီးရသူတယောက်ဖြစ်ပါတယ်သူကမိန်းကလေးတွေအယမ်းများတဲ့အလှပြင်ဆိုင်ကိုမသွားရဲဘူးလို့ဆိုပါတယ်ကလင်းနေသွားတာရေယူဒီဆလွန်သွားတာအကြောင်းမလို့ဘူးကျွန်တော်ဆိုဝါသနာလည်းမပါဘူးဒါပေမဲ့အမေကပြောလို့လိုတော့လိုအပ်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်အဲ့နေရာသွားမှဆက်တယ်အကြောင်းပါတယ်ဘုရားပန်းဝေးပါတယ်မိန်းကလေးတိုင်းမဆောက်ရဲဘူးလို့တရားဆောင်မော်ဒယ်တိုင်ရွန်ကသူဖြစ်တဲ့မိန်းကလေးတယောက်တကယ်တွဲပြီးရင်ပြိတ္တကိုဖုံးကွယ်ထားမှာမဟုတ်ဘူးလို့ဆိုပါတယ်သူကလောလောဆယ်မှာအခြေရေးကိုမစဉ်းစားသေးသလိုအမှုပညာအလုပ်တွေကိုပြည့်တက်လက်ခံတဲ့အထိလုပ်သွားမယ်လို့အခုလိုပြောပါတယ်။ကိုအပင်းနေတဲ့ကောင်မလည်းစိတ်မပြတ်သွားသေးဘူး။ဒီအလုပ်ကတော့တောက်ချပြီးလုပ်ခဲ့ခြင်းတွေအတွက်ကြောင့်အခြေရေးကိုခေါင်းထဲမှာလောလောဆယ်မစဉ်းစားချင်သေးဘူး။အရင်ပြင်မှန်တဲ့အဲ့တော့ကြောင့်ပြည့်တက်လက်ခံတဲ့ဒီတနည်းတီကိုလုပ်သွားမယ်။ပြည့်တက်လက်မခံမဲ့နဲ့လည်းဆက်လုပ်လို့မရဘူးလေ။အဲ့တော့ပြည့်တက်လက်ခံတဲ့လူပဲခြေတယောက်ပြည့်တော့စူးစမ်းပါမယ်။လက်ခံတဲ့အတိုင်းတာဒီဘလောက်အသက်ကြီးသေးွားကြီးွားပါ